မြန်မာနိုင်ငံမှာရှိတဲ့ထိုင်းနိုင်ငံသားပိုင်အကျိုးစီးပွားတွေကိုကာကွယ်ပေးဖို့ထိုင်းစမှုလက်မှုလုပ်ငန်းအဖွဲ့ချုပ် FDI ကထိုင်းစိုးရကိုတိုက်တွန်းထားကြောင်း The Nation Thailand ကဖော်ပြလာပါတယ်။ထိုင်းပုဂ္ဂလိကကဏ္ဍဟာမြန်မာနိုင်ငံမှာလုပ်ငန်းလေပတ်ရာအနောက်အရှက်တွေနဲ့ရင်ဆိုင်နေရပြီးရင်းနှီးမြှုပ်နှံမှုနှောင့်နှေးခြင်းတွေဖြစ်ပေါ်နေတယ်လို့ကုံသွယ်မှုတွေလည်းပြီးခဲ့တဲ့နှစ်ကာလတူထက်17ရာခိုင်နှုန်းအထိဇက်တိုက်ကျဆင်းသွားပါတယ်။တစ်ဖက်မှာလည်းထိုင်းစီးပွားရေးလုပ်ငန်းတွေအနေနဲ့အခြားနိုင်ငံတွေကစီးပွားရေးလုပ်ငန်းတွေမြန်မာနိုင်ငံကနေထွက်ခွာသွားတာနဲ့အမျှရရှိလာနိုင်မဲ့အခွင့်အလမ်းတွေကိုအသုံးချပြီးလုပ်ငန်းတွေတိုးချဲ့ဆောင်ရွက်ဖို့ပြင်ဆင်လာပါတယ်။ထိုင်း FDI ဥက္ကဋ္ဌကမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံထားတဲ့စီးပွားရေးလုပ်ငန်းတွေအနေနဲ့ရောရှက်မှုတွေမြင့်တက်လာတဲ့ပထဝီနိုင်ငံရေးစိန်ခေါ်မှုတွေကိုအနီးကပ်စောင့်ကြည့်ရမယ်လို့ပြောကြားခဲ့ပါတယ်။အထူးသဖြင့်အနောက်နိုင်ငံတွေနဲ့တရုတ်နဲ့နီးစပ်တဲ့စီးပွားရေးဆက်ဆံမှုတွေကြောင့်မြန်မာအစိုးရကိုမျက်နှာသာမပေးကြပါဘူး။စစ်အုပ်ချုပ်ရေးကြောင့်အနောက်နိုင်ငံတွေကသူတို့ရဲ့ရင်းနှီးမြှုပ်နှံမှုတွေကိုအခြားနေရာကိုရွှေ့ခိုင်းတာကြောင့်ထိုင်းစီးပွားရေးလုပ်ငန်းတွေကလည်းအခြေအနေတည်ငြိမ်မှုကိုစောင့်ကြည့်ရင်တိုးချဲ့မဲ့အစီအစဉ်တွေကိုအရှိန်လျှော့ထားပါတယ်။အခုအခြေအနေကိုအခွင့်အလမ်းတစ်ဖွဲ့မြင်တင်ပြီးအခြားနိုင်ငံကရင်းနှီးမြှုပ်နှံသူတွေချီတုံချတုံနဲ့စွန့်စားနေကြချိန်မှာထိုင်းနိုင်ငံအနေနဲ့ဒီအခွင့်အရေးကိုဘယ်လိုစုပ်ကိုင်နိုင်လဲဆိုတာနဲ့ပတ်သက်ပြီးဗျူဟာမြောက်ချမှတ်တင်ကဒီကိစ္စကိုဆွေးနွေးပြီးစူးစမ်းဖို့လိုတယ်လို့လည်းသူကစပြောပါတယ်စစ်စေးဂိတ်တွေချက်ချင်းဖွင့်ပို့ဖို့ FDI ကထိုင်းဝန်ကြီးချုပ်ထံတင်ပြထားပြီးတွင်းကုံရောပို့ကုံမှာကုန်စီစင်စစ်မှုအဆင်ပြေချုံးဝေးစေဖို့စစ်စေးဂိတ်တွေခင့်မီအောင်ပြုပြင်ဖို့လိုတယ်လို့လည်းတိုက်တွန်းထားပါတယ်လက်ရှိနိုင်ငံအတွင်းဖြစ်ပေါ်နေတဲ့မငြိမ်မသက်မှုတွေကြောင့်ထိုင်းစီးပွားရေးလုပ်ငန်းရှင်တွေကိုလွန်ခဲ့တဲ့2နှစ်3နှစ်အတွင်းတက်ရောက်မှုကြီးကြီးမားမားမရှိခဲ့ပါဘူး။မြန်မာနိုင်ငံရဲ့နိုင်ငံရေးအကျပ်အတည်းနဲ့အတူဖြစ်ပေါ်လာတဲ့ကုန်သွယ်ရေးမငြိမ်များမှုတွေကြောင့်နိုင်ငံခြားအရင်ွေတွေတိတိတတ်တာကျဆင်းသွားခဲ့ခြင်းကြောင့်တော့ထိုင်းနိုင်ငံအနေနဲ့ကြီးကြီးမားမားတက်ရောက်မှုမခံစားခဲ့ရဘဲထိုင်းနဲ့ဆန္ဒကတိုင်းရင်းသားဒေသတွေအထိချဲ့ထွင်လာတဲ့ပဋိပက္ခတွေကြောင့်တော့ထောက်ပံ့ပို့ဆောင်ရေးပြဿနာတွေဖြစ်ပေါ်ခဲ့ပါတယ်။ကုန်သွယ်မှုနဲ့ကုန်စည်စင်းစင်းမှုပြတ်တောက်ပြီးလုံခြုံရေးအနေရတွေတိုးလာနေတယ်လို့ FDI ဥက္ကဋ္ဌကပြောကြားထားကြောင်းပါခင်ဗျာ။